Hello အားလုံးပဲမင်္ဂလာပါဒီနေ့တော့ဘာသာ 생물 ဆိုတဲ့ပင်လယ်သတ္တဝါတွေကိုကြည့်လိုက်ကြရအောင်နော် 물고기ငါ개ခနန်း거북이လိပ်가오리ငါးလိပ်ကျောက်고래ဝေလငါ문어ရေဘဝဲ돌고래လင်းပိုင်오징어ပြည်ကြီးငါ새우ပစွန်상어ငါမန်း볶어ငါးပူတင်수달ဖြန့်ဒီနေ့ရဲ့ meaning လေးကတော့လောက်ပါပဲရှင်အဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးပါ